အားလုံးပဲမင်္ဂလာပါခင်ဗျာ။နွေဦးမိသားစုဝင်ပေါင်းတို့ရေနွေဦး Family YouTube Channel လေးကနေအားလုံးကိုပြန်လည်ကြိုဆိုပါရစေနော်။ဒီကနေ့မှာတော့ကိုမင်းကိုနိုင်ရဲ့ကြပြာချို့ကိုဖတ်ပြပေးပါရစေခင်ဗျာ။ကျွန်တော်နဲ့အတူတူ Live ပါခံစားနားဆင်ပေးကြကြပါဦးနော်။ငိုမှဆိုးလို့နှိုးလိုက်တယ်။စပယ်ယုံလေးတွေဟာဘိန်းကလေးမဟုတ်ဘူးလား။သူတို့ကိုကရုံးတော့ညှက်ပေးရင်ရှက်ကုန်မှာပေါ့။တားကတားလေမမကြီးကမရဇိုးဇိုးဆက်ဆက်ညှက်ချလိုက်တာပဲအမေကစူတယ်နင်ဟာတနာဘူပဲတိတယ်တဲ့ဖွားကတနာကျင်ရင်တိရမယ်တဲ့တိမတနာပေါ်ဟုတ်တာခုမြတော့စပယ်တွေစပယ်တန်လို့ပန်းတွေပန်ထားကြပြီဝေလာငါးတွေဟာငါမဟုတ်ဘူးဆိုတော့တာစကားကိုဟားကြပြန်ဟုတ်တယ်လေသူကကလေးတွေကိုနှုတ်တိုက်တာကိုအဲရေတဲ့ဘယ်လိုတိုက်မှာလဲအာတားတိပြီကြောက်ဆောင်မော်ထိုင်တိုက်မှာပေါ့တင်းမောဘော်ကမြင်တဲ့အခါရေသူမလို့ထင်သွားရောအဖိုးကပြောပြန်တယ်အထင်နဲ့အမြင်ဆိုတာမှန်ရင်မှမှန်နာกว่าတဲ့ညကအိမ်မက်ထဲညီမလေးလက်ကိုဆွဲပြီးမျက်ခင်းနဲ့ဖြတ်ပြေးမှာတားတို့တက်နှင်းလို့မျက်ကလေးတွေခါကျိုးမှာဆိုလက်နိုးလိုက်တယ်မင်းကိုနိုင်စက်ကူပန်းယုံလေတကယ်တော့စက်ကူပန်းယုံလေဟာအရင်နေ့ကရှိခဲ့တာပါငါတို့မှသာအလံတွေထူရစာချုပ်တွေချုပ်ရနဲ့စက်ကူပန်းယုံလေကိုမမြင်နိုင်ခဲ့ကြည်တော်သူမြင်ဤဆိုပေမဲ့ငါတို့မကြည်လို့ငါတို့မမြင်ငါတို့တချို့ကဆိုရှယ်လစ်ဘောဂဗေဒတွေအလွတ်ကျက်ရင်ငါတို့တချို့ကတအိမ်ချွတ်လွတ်တမျှများတွေ့ရင်အချိန်ကုန်စက်ကူပန်းယုံလေးကိုမငေးနိုင်ခဲ့။ဩအရင်လူလှစဲစက်ကူပန်းယုံလေးကိုငါတို့ခုတိမမြင်နိုင်သေး။ပြားဆရာမင်းကိုနိုင်